ပါလီစပါဒီကနေ့စက်တင်ဘာလ၁ရက်နေ့နဝင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့အာဆာအကြက်ဖက်အဖွဲ့လှုပ်ရှားနေလို့ဆိုပြီးမောင်တော်မျိုးပေါ်ကရက်ွက်တင်မှာစစ်ကောင်စီကရှောက်တခင်အေစီရင်စစ်ဆေးနေတယ်ဆိုတဲ့သတင်း။ဘူတိတော်အကျဉ်ထောင်ကဝန်ထမ်းတချို့အကျဉ်ပြတ်ချစားနေတယ်ဆိုတဲ့သတင်း။တောင်ကုန်းမြို့မှာအလှပြင်ဆိုင်ပိုင်ရှင်အမျိုးသမီးတယောက်ကိုအက်ဆစ်နဲ့ပတ်ခဲ့တဲ့သူဟာသူကိုယ်တိုင်အက်ဆစ်တွေကိုတောက်လက်လို့တည်ဆုံသွားတဲ့ဆိုတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။အာဆာအကြဖတ်အဖွဲ့ဝင်တွေလှုပ်ရှားနေလို့ဆိုပြီးမောင်တော်မြို့ပေါ်ကရဲကွက်တွေမှာစစ်ကောင်စီကဩဂတ်လအကုန်ပိုင်းလောက်ကစတင်ပြီးတော့ရှောင်းတခင်အေစီရင်စစ်ဆေးနေတယ်လို့မြို့ခံတွေစီကနေသိရပါတယ်။စစ်တပ်နေခြားဆောင်ရဲနေမြေခံရေလာဝကနဲ့ရက်ခွက်အုပ်ချုပ်ရေးမှုတွေပါဝင်တဲ့အင်အား50လောက်ဟာပြီးခဲ့တဲ့ဩဂတ်လ28ရက်နေ့ကစတင်ပြီးတော့ညဘက်အစီရင်စစ်ဆေးနေတာဖြစ်တယ်လို့မြို့ခံတွေကပြောပါရယ်ရက်ခွက်နေပြည်သူတွေကိုကြိုတင်အကြောင်းကြားတာမျိုးမရှိဘဲနဲ့ရှောင်းတခင်အစီရင်ဝင်ရောက်စစ်ဆေးနေတာဖြစ်ပြီးတော့တန်တရားရှိသူတူဦးတယောက်ကိုမှတော့ဖမ်းဆီးရမေးတာမရှိသေးဘူးလို့သိရပါရယ်အာဆာအကြံဖက်အဖွဲ့ဝင်တွေကိုဘင်္ဂလားဒေ့ရှ်အာဏာပိုင်တွေကဖမ်းဆီးအရေးယူနေတဲ့အတွက်ကြောင့်ရခိုင်ပြည်နယ်မောင်နှံနဲ့ဘူတိတောင်မြို့နယ်တွေအထက်မှာအခုလိုစိတ်ဝင်လှုပ်ရှားလာနေတာလို့ဒေသခံတွေကပြောပါရယ်။မောင်တော်နဲ့ဘူတိတောင်မြို့နယ်တွေအထက်ကမွတ်စလင်ကြီးဝါတွေကိုလက်နက်ပြပြီးတော့စေယုံရင်စင်းတာမွတ်စလင်စီးပွားရေးလုပ်ငန်းရှင်တချို့ကိုပြန်ပေးဆွဲတာငွေညစ်တောင်းခံတာမျိုးတွေကိုဆက်တိုက်လှုပ်ဆောင်နေတယ်လို့လည်းဒေသခံတွေစီကနေသိရပါရယ်ရှင်။ဘူတိတောင်အကျဉ်းထောင်ကဝန်ထမ်းတချို့တို့ဟာအကျဉ်းသားတွေအပေါ်မှာလူအခွင့်အရေးရှိုးပေါက်တာခွေးရှားဆက်ဆံတာတွေနဲ့အကျဉ်းပြက်ချစားတာတွေရှိနေတယ်လို့အဲ့ဒီထောင်နဲ့နှိစက်တဲ့သူတွေစီကနေသိရပါရယ်။ထောင်ထဲရှောင်းမက်ခံလိုက်ရတဲ့သူတွေဟာအလုံးမလုံးပဲတက်တော့တက်တာနေချင်းနေဆိုလို့ရှိရင်ထောင်အာဏာပိုင်တွေကိုပတ်စံပေးလက်ထိုးလို့ရှိရင်ရတယ်လို့လဲမကြသေးခင်ရဲ့ပိုင်းကပြန်လွတ်လာတဲ့အမည်မဖော်လို့သူတယောက်ကပြောပါရယ်ထောင်ကြခံရသူတွေအနေနဲ့အရှုပ်ထောင်လို့သတ်မှတ်ထားတဲ့အဆောင်နှစ်ခုမှာအလုံးမလုံးပဲနဲ့တက်တော့တက်တာနေဖို့အတွက်ဆိုလို့ရှိရင်ထောင်အာဏာပိုင်တွေကိုကြက်တသိန်းနဲ့နှစ်သိန်းအကြားလက်ထိုးလိုက်လို့ရှိရင်ရတယ်လို့လဲပြောဆိုကြပါရယ်ဘူတိတော်ထောင်မှာလက်ရှိအကျဉ်းသား800လောက်ရှိတယ်လို့လဲသိရပါရယ်အဲ့ဒီအထေကသုံးပုံနှစ်ပုံကတော့မွတ်စလင်တွေဖြစ်ကြပြီးကျန်တဲ့တပုံကရခိုင်နဲ့တခြားတိုင်းရင်းသားတွေဖြစ်တယ်လို့သိရပါဗျ။မူရစ်စေဝါမုံနဲ့ထောင်နဲ့ကြာခံနေရသူ85ရာခိုင်နှုန်းလောက်ရှိပြီးလာဝကအမုံနဲ့က15ရာခိုင်နှုန်းကျန်တဲ့10ရာခိုင်နှုန်းကတော့အထွေထွေအမုံတွေနဲ့ထောင်ကြခံနေရသူတွေဖြစ်ကြပါရဲ့ရှင်။တောင်ကုန်းမြို့မှာအလှပြင်ဆိုင်ပိုင်ရှင်အမျိုးသမီးတယောက်ကိုအလိုမတူပဲကားတင်ပြေးဖို့ကြိုးစားပြီးတော့ညနာကိုအက်စနဲ့ပတ်ခဲ့တဲ့သူဟာသူကိုယ်တိုင်အဲ့ဒီအက်စရေးကိုတောက်ပြီးတော့တည်ဆုံသွားပြီဖြစ်တယ်လို့သိရပါဗျ။ကမ်ဘာရက်ကွက်စီယိုရန်လမ်းမှာနေထိုင်တဲ့ဥသက်ဦးဆိုသူဟာဩဂတ်လ28ရက်နေ့ကနိုးကြားရေးလမ်းထဲကတော့စတာအလှပြင်ဆိုင်ပိုင်ရှင်အမျိုးသမီးကိုအလိုမတူဝင်တဲ့ကားပေါ်တင်ပြေးဖို့ကြိုးစားပြီးတော့ညနာကိုပါ SAA နဲ့ပတ်ခဲ့သူဖြစ်ပါတယ်။ဥသက်ဦးကိုဖမ်းမိတဲ့အချိန်မှာသူကိုယ်တိုင်က SAA တောက်ထားခဲ့တာကြောင့်စီယိုမှာစီကူတာမုခန်ယူနေရင်းကနေဩဂတ်လ29ရက်နေ့မှာတည်ဆုံသွားတာဖြစ်ပါတယ်။အလားပြင်ဆိုင်ပိုင်ရှင်မိသားစုကအမုတ်ဖွင့်တိုင်တိုက်ထားချက်အရာတောင်ကုတ်ရေစခန်းမှာရသက်ကြီးဥပဒေပုံမှာ326 324တွေနဲ့အမုတ်ဖွင့်ခံထားရသူလည်းဖြစ်ပါတယ်။အဆက်ရင်နဲ့အပတ်ခံခဲ့ရတဲ့အလားပြင်ဆိုင်ပိုင်ရှင်အမျိုးသမီးဟာမျက်နှာနဲ့ကြောကုန်းတွေမှာလောင်ကျွန်းနေရတွေရရှိခဲ့ပြီးတော့တောင်ကုတ်ဆေးရုံကြီးမှာဆေးကုသမှုခံယူနေရတယ်လို့သိရပါတယ်။ဒါအပြင်အဲ့ဒီဖြစ်စဉ်ကိုဝင်ရောက်ဟန်တာခဲ့တဲ့အလားပြင်ဆိုင်ကမာယူယူနိုင်ဆိုသူဟာလည်းဘေးလက်ဖြင့်ပေါင်နှစ်ဖက်စလုံးနဲ့ညာဖက်လက်ဖမိုးတို့မှာအက်ဆစ်လောင်ကျွန်းတဲ့ဒဏ်ရာတွေကိုရရှိခဲ့တယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရှင်းပြနေထန်တလန်မျိုးကစစ်ကောင်စီတပ်ရဲ့ခြေကုပ်စခန်း၄ခုကိုရှင်းတော်လန်ရေးပူပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့လို့စစ်ကောင်စီဘက်ကပုံမှန်တရအပါအဝင်30ကျော်တေဆုံခဲ့တယ်လို့သိရပါတယ်။ဩဂတ်လ28ရက်နေ့မနက်6နာရီလောက်ကစတင်ပြီးတော့တနေကုန်နေပါတိုက်ပွဲတွေပြင်းထန်ခဲ့လို့တော်လန်ရေးပူပေါင်းတပ်ဖွဲ့ဘက်ကလည်း73ယောက်ကြာဆုံးခဲ့ရတယ်လို့ရှင်းအမျိုးသားတပ်ဦး CNN ပြောခွင့်ရသူဆလိုက်ထက်နေကနရီစီယာသတင်းဌာနကိုအတည်ပြုပြောဆိုပါရယ်စစ်ကောင်စီတပ်ဘက်ကဗိုလ်မှူးကျော်စိုးမင်းအပါအဝင်30ကျော်တေဆုံးခဲ့ပြီးတော့ဟာခါဆေးရုံမှာစေကူတာမှုခဲယူနေရသူတွေအထက်ကလည်းထပ်ပြီးတော့တေဆုံးသူတွေရှိနေတယ်လို့ဆလိုက်ထက်နေကပြောပါရယ်အဲ့ဒီနေ့ကတိုက်ပွဲမှာစစ်ကောင်စီတပ်ကဟာကာမျိုးကနေလက်နက်ကြီးတွေနဲ့ပစ်ကူခဲ့တာစကား၃စီးနဲ့လည်းစစ်ကူဆေလွှတ်ခဲ့တဲ့အပြင်လေကြောင်းကနေလည်းပစ်ခတ်တိုက်ခတ်ခဲ့တယ်လို့သိရပါတယ်။လက်ရှိထန်တလန်မျိုးကစစ်ကောင်စီတပ်ရဲ့ခြေကုပ်စခန်း၄ခုကိုရှင်းတော်လန်ရေးပူပေါင်းတပ်ဖွဲ့တွေကမသိယူနိုင်သေးဘဲစီရီတင်းမှနေစေပဲလို့ဆလိုက်ထန်နီကပြောပါတယ်။အ
အာဖရိကတိုက်အနောက်ပိုင်းဂါဘွန်နိုင်ငံကလက်ရှိသမ္မတအလီဘွန်ဂိုကိုစစ်တပ်ကဖမ်းဆီးထိန်သိမ်းလိုက်ပြီးနိုင်ငံအာဏာအရရက်ကိုထိန်းချုပ်လိုက်ပြီးလို့ရုံးမြင့်တင်ကြားကနေတဆင့်ကြေညာခဲ့ပါတယ်။သမ္မတအလီဘွန်ဂိုကိုနေအိမ်အခြေရှုံးနဲ့ဖမ်းဆီးထားပြီးပြီးခဲ့တဲ့စနေနေ့ကကျင်းပခဲ့တဲ့ရွေးကောက်ပွဲရလဒ်တွေကိုလည်းပြီးပြက်လိုက်ပြီးဖြစ်တယ်လို့ကြေညာချက်မှဖော်ပြထားပါတယ်။ဂါဘွန်နိုင်ငံရဲ့နိုင်ငံတော်အဖွဲ့အစည်းအားလုံးကိုဖျက်သိမ်းလိုက်ပြီးနေဆက်အားလုံးကိုလည်းပိတ်ထားလိုက်ပြီးလို့ဆိုပါတယ်။ကြာကာလအစိုးရအဖွဲ့ခေါင်းဆောင်အဖြစ်သမ္မတအဆောင်တက်ခေါင်းဆောင်ကိုတင်မြှောက်လိုက်ကြောင်းကိုလည်းထပ်မံကြေညာခဲ့ပါတယ်။တယင်ဇာတပေါ်ကျေဝါတဲ့ဂါဘွန်နိုင်ငံကို56နှစ်ကြာမိသားစုစင်ဆက်လွှမ်းမိုးလာခဲ့တဲ့အလီဘွန်ဂိုရဲ့အာဏာဟာလည်းနှင်းကုန်းရှုပ်သွားခဲ့ပြီးဖြစ်ပါတယ်။အခုအာဏာသိမ်းပိုက်တာဟာအာဖရိကတိုက်ကပြင်သစ်ကိုလိုနီဟောင်းနိုင်ငံတွေအထင်မှဖြစ်ပွားခဲ့တဲ့ရှစ်ကြိမ်မြောက်အာဏာသိမ်းမှုဖြစ်ပါတယ်။စစ်တပ်ကအာဏာသိမ်းလိုက်တယ်လို့ကြေညာခဲ့ပြီးတဲ့နောက်ဂါဘွန်မြို့တော် Library လမ်းမတွေပေါ်မှာပြည်သူတွေထွက်လာပြီးတော့အောင်ပွဲခံနေတာကိုမြင်တွေ့ရပါတယ်။နဝီဇီယာသတင်းဌာနရဲ့နေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်တို့နဝီဇီယာသတင်းဌာနကတင်ဆက်တဲ့သတင်းတွေကို www.nawiziya.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နဝီဇီယာရုပ်သံကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရွှင်လန်းကြပါစေရှင်။